ရုရှားသမ္မတဗလာဒီမာပူတင်ကသူတို့ကျူးကျော်ထားတဲ့ယူကရိန်းရှိဒေတာနှစ်ခုမှာရုရှားသမ္မတများနဲ့တွားရောက်တွေ့ဆုံခဲ့ကြောင်းရိုက်တာသတင်းတွေဖော်ပြထားပါတယ်တဖက်မှာလည်းယူကရိန်းတမလာဗိုလိုဒီမီယာဆာလန်စကီကနိုင်ငံရှေ့ပိုင်းရှိယူကရိန်းတပ်ဖွဲ့ဝင်များနဲ့တွားရောက်တွေ့ဆုံခဲ့ပြီးတိုက်ပွဲအခြေအနေများနဲ့ပတ်သက်တာတွေကိုအကျဉ်းချုပ်ပြောဆိုခဲ့တယ်လို့ယူကရိန်းတမလာရုံးမှထုတ်ပြန်ထားပါတယ်။ရုရှားတမလာရုံးမှထုတ်ပြန်ချက်မှာပူတင်ကတနင်္လာနေ့မှာယူကရိန်းတောင်ပိုင်းခါဆွန်ဒေတာမှာစစ်ဘက်ညွှန်ကြားရေးစီးပွဲတစ်ခုလိုတက်ရောက်ခဲ့ပြီးအရှေ့ပိုင်းလိုအပ်ဒေတာရှိအမျိုးသားအဆောင်တပ်ဖွဲ့ရုံးချုပ်တို့လည်းတွားရောက်ခဲ့တယ်လို့သိရပါတယ်။ဖူနင်ကတောင်ပိုင်းရှိခါဆွန်နဲ့ဆာဗိုရေးဆီယာတို့ရှိအခြေအနေများနဲ့ပတ်သက်ပြီးရုရှားတောင်ပိုင်းရဲ့အစီရင်ခံမှုများကိုနားထောင်ခဲ့တာဖြစ်ပါတယ်။လုံချုံရေးရဲ့ကြိုတင်ပြေဆုံများအဖြစ်ယခုခီးစင်တို့ရုရှားကာကွယ်ဝင်ကြီးနဲ့စူးစီးချုပ်တို့လိုက်ပါခဲ့ခြင်းမရှိကြောင်းလဲကရင်မလင်ရဲ့ထုတ်ပြန်ချက်တွင်ဖော်ပြထားပါတယ်။ပူတင်ရဲ့ခီးစင်ပေါ်ယူကရိန်းတမန်တော်အချမ်းမေးတူဖြစ်သူကနောက်လိုက်များရဲ့ရာဇဝတ်များကိုကြီးရှုခံစားရန်အတွက်အစိုးရပြောင်းလိုက်လူတက်မှုတရားခိုင်ရန်တိုက်မိုက်ခံရတဲ့ပျက်စီးနေတဲ့ဒေတာများလိုနောက်ဆုံးအထူးခီးစင်လို့ Twitter မှာရေးသားလှောင်ပြောင်းခဲ့ပါတယ်။ရုရှားတပ်များကသူတို့သိမ်းပိုက်ထားရယူကရိန်းနိုင်ငံများမှာစစ်ရာဇဝတ်များကျူးလွန်နေတယ်လို့ယူကရိန်းနဲ့နောက်ဆုတို့ကဆွဆွဲထားတော့လဲရုရှားဘက်ကညင်းဆိုထားပါတယ်။ခါဆွန်၊ဇာပိုရီးဇီးယား၊လူဟန်နဲ့ဒိုနက်စ်ဒေတာတို့ဟာပြီးခဲ့တဲ့စက်တင်ဘာလလူထုစာနာခိုင်ပွဲပြီးနောက်ရုရှားတို့သိမ်းပိုက်ခဲ့တဲ့ဒေတာ၄ခုဖြစ်ပြီးအဆိုပါစာနာခိုင်ပွဲကိုအတုအယောင်လို့ယူကရိန်းဘက်ကပြောပါတယ်။အဆိုပါဒေတာများမှာရုရှားတပ်များကအပြည့်အဝထိန်းချုပ်ထားနိုင်ခြင်းလည်းမရှိသေးပါဘူး။ရုရှားတပ်ဖွဲ့များကခါဆွန်မြို့မှာပြီးခဲ့တဲ့နိုဝင်ဘာလမှာစုခွာခဲ့ရပြီးယူကရိန်းရဲ့ຫນွေဦးထိုးစစ်ဆင်မှုများပေါ်ကြိုတင်ပြင်ဆင်မှုများအနေနဲ့တစ်ဖက်ရှိဒီနီပရိုမြေကမ်းမှာအင်အားဖြစ်တယ်လို့များလှုံ့ဆော်ထားပါတယ်။ယူကရိန်းကျူးကျော်စစ်ဖြစ်ပွားပြီး14လကြာချိန်မှာတော့အနောက်ဆုခေါင်းဆောင်များစွာကကီယက်တို့လာပြီးဇာလန်စကီနဲ့တွေ့ဆုံခဲ့တော့လဲပူတင်အနေနဲ့ရုရှားတို့ထိန်းချုပ်ထားတဲ့ယူကရိန်းနိုင်ငံများကိုတွားရောက်မှုနှေးပါခဲ့ပါတယ်။ပြည်ကလေးလာမှာပူတင်ကခရိုင်းမီးယားနဲ့ဒိုနက်စ်ဒေတာရှိမာရီယူပေါ်မျိုးတို့တွားရောက်လည်ပတ်ခဲ့ပါတယ်။